American Nangan yet. A genius so though American Nangan do Nangan daddy, a laser and though a chicken, young nose and though the Madaji Pitta Abraham Lincoln Gapapio lazy. Jano Pitamia a jang yari, Jano Boa and Majano Pitta ya alu, Jano Pipu yam yoline alu hare, Jano Migi. Angel mother lutuat in Zabra Tone. Kaung get the monkey to do me genji ye Jesus jam pete Abraham Lincoln to me gara blue lam Abraham Lincoln the emitan yungji jinji de Piri Siji Nyanja on Jusanji Papia Dwa to Hatu Nangama Swan Sam Kere. The chain ma mute me the got to see go to reboot. Chain like it come on nanga na you dare. Hey mute me at the madai the cookies they poke brought like you dare. ตําราหีเนี่ยตุยผู้ผิดแต่ไอ้ตัวจองตูก็คัสซอซอหยอดไปคําตําราหีไอ้คันนี้มาลีบรอตัวอัตตันนี่จ้าเลยอันเนี่ยตัวตะกะซ่องหมูมีไล่เลยจม้าอเปญตําราหีก็ตะชาเฉิงท้าเลยตูฤทธิ์ล่ะสกาเปล่าท่านจ้าเลยสออ่องก็บาเปล่าเลยไม่หุบปากูเด้ตําราจีก็พยาธิคินเนี่ยสกาเปล่าเลยจ้างสาผัดสุดตองนี่ ตัวง้าไหลเฉิงตาตัวลิ้นไหลกระเดะพยาธิคินเนี่ยตัวเฉิงเลยสอตูเปล่าตาดิอ้าวหาตูมีกินจริงจ้ะแต่เอ็มเมตันจีเนี่ยเตปกูจีเตียตูผิดละเด้เอ็มเมตันซินเยเกบาเด้ติดลงไอ้เด้มาเนียเด้พี่รอดัดไตอ้าวมาตูสาเจ่ยะเด้จ้องสู่โลเด้นัดตั้นพี่อ้าวเนาะเตชามาตะเคยะไปแม้ตูดีดีมีกินจีเยอุเท้งอ้าวมา ရှင်နေတယောက်ဖြစ်လာတဲ့နိုင်ငံရေးသမားဖြစ်တော့နောက်ဆုံးအမေရိကန်နိုင်ငံရဲ့အလေးစားခံရဆုံးသောပုဂ္ဂိုလ်ကြီးတယောက်ဖြစ်တယ်ဘသူကြောင့်လဲသူရဲ့အင်ဂျယ်မာသာကြောင့်နေဟောဒါကြောင့်မိခင်တွေကိုကျေးဇူးတင်ဖို့အရင်ကောင်းပါလေဒါကြောင့်ဒီနေ့ကျွန်တော်တို့မိခင်တွေအတွက်ဆုတောင်းကြရအောင်မြန်မာကြားတယ်ကျွန်မညီကလေးတော့ပိန်တုတလုံးကမပြောင်းမပြည့်စုံမဲမနေရဘူး အဲ့ဒီအပြင်ခါလူတွေကတော့ဆွတောင်းတဲ့ခါမှာဖျားခြင်းမပေးဘူးလားကတိတော်မှာနှီးတယ်လို့ထင်ကြမယ်လူကတော့နှီးတာမကြိုက်ကြဘူးနှီးရင်မှတ်ထားတယ်ဟာမြင်မြန်သွားခြင်းတယ်နှစ်ပေအခန်းကြီး၃အငယ်၉မှာဆိုရင်လူအချို့လူတွေနှီးခြင်းကိုမှတ်တယ်အတိုင်းလူတွေကနှီးလာကြည်လာနှီးလာနှီးတာမကြိုက်ဘူးကျွန်တော်ကားစီရင်ကားခဏရပ်ထားမယ်အစစ်စစ်ရှိတယ်မကြိုက်ခြင်းကြဘူးဒါတွေပြောသွားခြင်းတယ်ဆောင်းတာလူန
ဒီတော့ရမှာနှီးတယ်လို့ထင်ကြတယ်တကယ်ကတိတော်ရပြန်ပြီးမနှီးပါဘူးဘာကြောင့်မနှီးလဲဆိုငါတို့ရှိသမျှဒီအဘယ်သူမျှမပျက်စီပဲရှိသမျှတို့ဒီနောက်တရရစခြင်းကအလိုလိုရှိငါတို့ကိုတီးခံတယ်မို့ဤဒါကြောင့်ဒီကတိတည်တဲ့ဖရာကသူ့ကိုယုံကြည်ခြင်းနဲ့တောင်းရင်ကျွန်တော်ပြန်အောင်လို့ဒါလေးကိုတတိပေးခြင်းတယ်ယုံကြည်ခြင်းယုံကြည်ခြင်းကိုပြောရခါမှာကျွန်တော်ဆုလို့တောင်းတယ်တောင်းပြီးတာနဲ့ ကျွန်တော်တို့ယုံမှားတဲ့စကားတွေပဲပြောပြီးတော့ဒါဖြစ်လာတော့မှမဟုတ်ဘူးကြာလာကြည်လာစိတ်ဓာတ်တွေကျအောင်ပြီးတော့ဖြစ်သွားတယ်ဒါလေးကိုထပ်ပြီးနည်းနည်းတတိပေးချင်ပါတယ်ဒီပြခန်းကြီးစတဲ့အငယ်တစ်ကယုံကြည်ခြင်းသည်မျှော်လင့်သောအရာတွေကိုမျက်မှောက်ပြုခြင်းဖြစ်တယ်အင်္ဂလိပ်လိုဆိုရင် Now faith is substance of things hoped for substance ဆိုတဲ့အင်္ဂလိပ်စကားကိုဒါကကင်းဂျင်းစ်တို့ရှိမှလေဒါကအနေကပါပြောဆို confidence အဲ့ဒီကစိတ်ချယုံကြည်တယ်ဒါယုံကြည်ခြင်းဆိုတာကျမျှော်လင့်တဲ့အရာကျဘာမျှော်လင့်တယ်လူလူရွေးကောက်တဲ့အစိုးရကိုကျမျှော်လင့်တယ်ဖယ်ရီဒီမိုဆီရှင်နိုင်ငံကြီးကိုမျှော်လင့်တယ်စီးပွားရေးဖြစ်မှုတွေ့တဲ့ပြီးတော့ဥပဒေစိုးမိုးတဲ့နိုင်ငံကြီးကိုမျှော်လင့်တယ်မျှော်လင့်တဲ့ဆိုစိတ်ချပါနောက်ပြီးတော့ဆက်ပြောတယ်မမြင်သေးသောအရာတွေကိုတိမှဆွဲလမ်းခြင်းဖြစ်တယ်အဲ့ဒါကဘာလ
မီရနေဘူးဒီ evidence ဒီ Khin version ရဲ့ကျမ်းစာကိုဒီ NIV က assurance အဓိပ္ပာယ်ကသေချာကြောင်းအမှတ်ခံတယ်စိတ်ချဒါကြီးဖြစ်လာမယ်ဒါကြောင့်မမြင်ရသေးဘူးဒါပေမဲ့မကြာခင်ဖြစ်လာတော့မယ်ဒါသာယုံကြည်ခြင်းကိုမပြစ်ဖို့အမှန်တန်ကြီးကြည့်တယ်ဒါဒီကနေ့ကျွန်တော်တက်တာမှာဆုရတောင်းနေကြတယ်ညညပြတောင်းနေကြတယ်အဲ့လိုယုံကြည်ခြင်းယုံမှားခြင်းဖြစ်လာရင်ကျမ်းစာပါပဲလေမင်းဆုတောင်းတယ်တကူကရမှာဘာကြောင့်မရလဲယုံမှားခြင်းစိတ်ရှိလို့ဒါကျွန်တော်အခုယုံကြည်ခြင်းဆုတောင်းတဲ့အတိုင်းပဲကျွန်တော်တို့တစ်မိနစ်လောက်ဘုရားခင်ကျွန်တော်ယုံတဲ့အတိုင်းပဲကျွန်တော်ရွေးချယ်ထားတဲ့
အစိုးရကိုဖျားပြင်ခန့်အပ်ထားပြီးဖြစ်လို့ကျေးဇူးတင်တယ်။မကြာခင်ကျောင်းနိုင်ငံကြီးကတကယ်ပဲ Federal Democracy နိုင်ငံကြီးဖြစ်လာတော့မယ်။ဥပဒေစိုးမိုးရေးဖြစ်လာတော့မယ်။တိုင်းပြည်ကိုတကယ်ပဲကာကွယ်တဲ့တပ်မတော်ကြီးတွေအရေးကြုံလာရင်ဥပဒေတိုင်းကျွန်တော်ဆောက်ရှောက်မဲ့ပြည်သူရဲတွေတရားစီရင်ရေးတွေဖြစ်လာတော့မယ်ဆိုတာကျွန်တော်တို့ရှုံမခြင်းကိနေစိတ်နဲ့စိတ်ချ confidence အပြည့်အဝနဲ့เนาะ assurance အပြည့်အဝနဲ့ဖျားခင်ကိုကျေးဇူးတော်ချီးမွမ်းကြပါစို့ကျွန်တော်စက္ကန့်30လောက်ဒီကပြီးရင်ကျွန်တော်တို့ညီမညီကုန်းချုပ်ချီးမွမ်းပြပါမယ်